ကိုလိုနီခေတ်ကနာမည်ကျော်ဆေးဘာဂရီကျွန်တော်မွေးဖွားကြည့်မိကြတဲ့ဘားလန်ထဲမှာကျွန်တော်ကလေးဘွားကဆေးဘာဂရီကလပ်အဆောက်အုံဆိုတာရှိခဲ့ပါတယ်ဒီအဆောက်အုံကိုတေချာမှတ်မိတော့ပေမဲ့အခုညီရတဲ့အဆောက်အုံမဟုတ်ပဲတခြားတိုက်တာတစ်ခုရှိခဲ့တာတော့မှတ်ရနေမိတယ်ဗျာတချိန်ကနာမည်ကြီးအမှတ် 88ဆေးဘာဂရီဂျက်စ်ကလာဟာရန်ကုန်မြို့ရဲ့ညဘက်သွားစရာစားစရာနားတော်တာစင်စရာနာမည်ကြီးနေရာတစ်ခုပေါ့ဂျက်စ်ဂီတာခန်းစားဖို့နဲ့အစားအသောက်များအတွက်အနောက်တိုင်းညစာဝတ်စုံထဲမှာအထဲကိုဝင်ခွင့်ရတယ်လို့သိရပါတယ်ဒုတိယကမ္ဘာစစ်တမ်းကြီးစစ်ကြီးအတွင်းနဲ့စစ်ကြီးပြီးနောက်တိုင်းသားတွေနဲ့မြန်မာများကြားမှာစစ်အတွင်းကဂျပန်အရာရှိတွေကြားမှာခေတ်ဆက်ဆက်ရေပန်းစားခဲ့တယ်နာမည်ကြီး အစားအသောက်ဆိုင်တစ်ခုလည်းဖြစ်ပါတယ်ဆေးဘာဂရင်းဖြစ်ခင်အရင်ကအဲ့ဒီအဆောက်အုံဟာဘောင်ယန်အန်ဆော်ရင်တန်လာရင်းဆိုတဲ့အချုပ်ဆိုင်ရှိခဲ့ပြပါတယ်မူလဆန်ရှင်ဟာအာမေနီယန်လူမျိုးပီတာအာတွန်ဖြစ်ပါတယ်နောက်မှာအဲ့ဒီနေရာကို MFDB ဘက်အဆောက်အုံကိုတိစောက်ခဲ့ပါတယ်ရှေဟောင်ကိုလိုနီခေတ်လိုက်ရာအဆောက်အုံတစ်ခုအနေနဲ့နှစ်မျိုးစီရပါနှောင်းဦးတွေအဲ့ဒီဆိုင်အဲ့ဒီနေရာမှာရှိခဲ့တယ်ဆိုတာသိရှိစေဖို့အတွက်ဗဟုသုတအနေနဲ့တင်ဆက်လိုက်တယ်ဗျဒီအဆောက်အုံနဲ့ပတ်သက်ပြီးတော့အမှတ်တရရှိတဲ့သူတွေကလည်းအခုလိုမျိုးပဲသူတို့ရဲ့အမှတ်တရလေးတွေကိုပြောခဲ့ပါတယ်အရင်အဆောက်အုံဒီဇိုင်းကတော့ခံရထည့်
ကျွန်တော်ထင်အရှမှာတော့တန်စင်ဝင်မဲ့မျိုးကြီးထင်ပါတယ်တဲ့အဲ့ဒီချိန်ကရန်ကုန်တခါမှမရောက်ဘူးသူတွေရန်ကုန်ရောက်လာရင်နှစ်ပြည်လားအံ့ဩမဲ့ထင်နေပြားတဲ့ခုချိန်ထိပန်းဆွေတန်းကဏ္ဍဘလော့ကိုအရင်သဘောကျတယ်တဲ့အိန္ဒိယဝန်ကြီးချုပ်နေရူးကပြောဘူးတဲ့ဘိုးချုပ်ကိုလွတ်လပ်ရေးမယူနဲ့အောင်စောသေးတယ်လို့ပြောကြဘူးတဲ့အမေရိကန်သမ္မတယူစ်ပန်နဲ့အင်္ဂလန်ဝန်ကြီးချုပ